ဟုတ်ပါတယ်ဒီမှာကျွန်တော်ပြောစကစ်ပီတော့တော့ရစ်စ်စကစ်ပီတော့ဘူးဒီဟုတ်ပါတယ်ဒီအလိုတွေငါ့ကိုစကားတစ်ခုလောက်ပြောပါဦးစကစ်ပီတော့ဘူးဒီဟုတ်ပါတယ်ဒီအလိုတွေကကိုလို့ကဘရူးစကစ်ပီတော့ဘူးဒီဟုတ်ပါတယ်ဒီအလိုတွေကကိုလို့ကဘရူးစကစ်ပီတော့ဘူးဒီဟုတ်ပါတယ်ဒီအလိုတွေကကိုလို့ကဘရူးစကစ်ပီတော့ဘူးဒီဟုတ်ပါတယ်ဒီအလိုတွေကကိုလို့ကဘရူးစကစ်ပီတော့ဘူးဒီဟ
တယ်အပြင်ထွက်လိုက်ရင်တော့ဟိုမှာတွေ့လား What the hell အဲ့ဒီကဘာကြီးလဲလူစုတာဟာဟာဒီကောင်ရမတလွဲရတခြားတချင်းတွေဆိုနေတကယ်ကောင် Oh my god ကြည်ပေါ့ကျွန်တော်နောက်မှာရွှေအိမ်သာလိုက်နေတယ်သွားပြီးရွှေအိမ်သာလိုက်နေလောက်ကြပါဦးဗျာဟာဒီကောင်ကြည်ပေါ့ Toilet ကုန်ပစ္စည်းတွေဟုတ်ပြီသူတို့ရဲ့ကုန်ပစ္စည်းမှာသွားပြီးဖြည့်ရှင်းမဲ့ကွာဒကာပိတ်ဒကာပိတ် Oh Toilet No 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 ဖွေရမလားခဲ့မလားခဲ့โอ้โตเดียวบัวอโปซุหยอดตัวสุเปี่ยงติมาอิงตาชิฮะสอจอเลยหัวลุละมันเนาะตาอี้โดไม่จี้ยาเลยเนาะไม่จี้ยาเลยเนาะฮู้ตะนี่เนาะกาลูด้าลุยาใส่นาลาบีตอบีเลยกัวอิงตาเว้ลุโดเมว้าฮ่าดิโลซวยงานาวซุเนาะซอรี่ไทนาขันยาบีกัว Sorry children เฮ้ยฮอมาจิโอดาบายเลยเฮ้ยขะเมียบุดุเลยขะเมียอิงตาเลยบ่ฮู้เฮ้ยขะเมียเบกงเนี่ยลาละเดยอดิตาอี้โดลางาโดดิกองวายลุยาเมเตซายองWait. Ha. Ha ha, what is that? No, you did not. Me go ain da chin chin but ja de le kwa. Tai lu nga le ain da tiao ba, me lu ain da chin chin nya da ma le. Nga ri CCTV camera kaung le ko tat ya mae kwa. Ho le, nga ru yan tu ri ya CCTV le kwa. Ho ho ho. Er lo jaw blu, CCTV kaung le ko nain nain da yang lu. Nga khu lo master ri ya lo la yi kwa. La ba be master ba lo shi nei lo nga ma me de. Pyo awa da ba yi le chlo ba be de. Ke, phwe yang phwe yang de ma. Oh, de ma le ain da shi ye, ho bi shwe ain da chung like kaung mae. Ha yo de ma camera shi ye yang. Ah, da ma kaung pya. Chu wa toilet be. Tha wa ra toilet a bi. Pyo di aw ma chi ma toilet de a mai bon le yang. Ba yi le ya.เดี๋ยวทอยเล็ตเนี่ยหมายบ้งแท้แท้เชิญเอามึงรู้อ่ะเดี๋ยวมึงรู้ว่าอะนี่ล่ะบาดีแท้ก็ปิ้วชะเสียละกว่ามึงรู้อ่ะดิจี้บ่าวอะเอปิ้วชะบ่าวฮะเอท้าได้บ่าวเดี๋ยวดิมาคลุยหายอ่ะไอ้จี้อ่ะบ่ายังผิดมะเลยอ่ะโอเคๆ first version ซ้อจี้อ่ะเนเน่จ้องบ่ก้าวบ่ล่ะอโมกัสโอ้ my lord จี้บ่าวดีกว่าเลยสกิปดิดอปๆๆ yes ๆทะชิงสู่แต่เลยฮะสกิปดิดอปๆๆชาวไปก่อนดีกว่าไอ้เซฟพี่ล่ะไอ้เซฟพี่อ่ะดีกว่าจ่อปိတ်กันเนี่ยดันดีกว่าผุ่งรังผุ่งอ่ะเฮ้ดันนึงจ่ออปอบลูแตกอ่ะเลยกว่าတမရွေစားပေးရတယ်ယောယောအဲ့တော့ဘာကြီးလဲတိုင်ငါအိမ်သားပဲရောအိမ်သားချင်းချင်းမရိုက်ရှေးရောကဒီကောင်ဖျက်ချောင်းကွာဆိုလဲ No No မိသွားပြီကွာမင်းတို့ကအိမ်သားချင်းချင်း unite ရမယ်လေကွာ united အိမ်သား nation လေမင်းတို့ကလေကွာ united အိမ်သား nation မသိဘူးလားယောယေးကြည့်ပေါ်ဒီမောင်လေး boss fight တယောက်ရှေ့ဟာ Oh my lord ဒီကောင်ကျော်လူသားနေနဲ့တွားအဲ့နေရောโอ้โอ้ไล่ได้ไล่ได้อย่างไล่ได้ไล่ได้เว้ยๆเปลี่ยนๆเปลี่ยนแล้วซุเปลี่ยนแล้วซุจ้องเสียอย่างเยเอ้ดีกว่าไม่ติดเป็นงาโฮเบิร์ตแก้วบลูตั้วมะเลยกว่าฮอบี้อ้าแกริสอยู่เลยกว่าริสอยู่เลยกว่าจริงแล้วไม่ติดไนซ์โอ้บ้าๆๆ no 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 uno dos tres no ฮอลาวเดี๋ยวจะชอบถือนะแกทําไม่ใช่หรอกกว่าเบยกองเนี่ยยางล่ะเฉราเลยกว่าไม่ไหวမင်းတို့ကောင်ကဟုတ်ပြီအဲ့ဒါဟွာရဲဖြစ်တော့တယ် CCTV ကောင်လေးပဲဖြစ်တော့တယ်ကွာမတို့အိမ်သားကောင်လေးကဘယ်တော့မှအဲ့လိုမချဲဘူးကွာဒီမှာက CCTV ပူတင်းကွာရောင် CCTV ပူတင်းကွာဘာမဲ့ရောအိုးဒီမှာကြည့်ပါအိမ်သားတခုရယ်ပြောဒီမှာ basketball ဟေ့ရောင်နေမားနေရောင်ဟေ့ရောင် basketball ကလည်းအိမ်သားကြီးနဲ့ရောင်ရေးမားနေပြီမင်းတို့ရယ်မားနေပြီနော်ဟာဟိုမတွေ့ CCTV တကောင်အဲ့ဒီ CCTV ကချက်ပဲတေးလိုက်စက်ကူလူတေးလိုက်စက်ရောင်ချာဒူးဒူးချာချာဒူးဒူးချာချာဒူးဒူးချာအာမနိုင်အောင်ဖြစ်နေကွာဒီကဘာလဲဒါပစ်ကို skip ဒီဘော့ဘော့လာညဒီကယူလို့ရတယ်ဟာယောအော်ဝယ်ရတယ်တကယ်ကောင်ဟာ toilet company ထဲကျွန်ပြန်ရောက်ပြီဟာ Hello toilet company ကလူတွေအားလုံးမင်္ဂလာပါကျွန် toilet company ထဲအแทဝင်ရှင်နေအဲ့လွတ်ရောက်ပြီအောင်ကျွန်ဒီမှာ sector တော်ရဲ့ရောက်သွားရောက်ဝင် skip ဘော့ဒော့ use skip www စားလိုက်ရဒီက sector မှာ skip ဒော့ဒော့တချေဆိုတော့ကဒီကယောစင်ပြေလာပြီယောချိန်ချောင်းလို့ရတယ်နော်သူမြောက်ယောက်ကဘရာအမအမတွိုင်းလက်အဖွက်ရောမဝင်သေးဘူး CCTV အဖွက်ရောမဝင်သေးဘူးအဲ့ဆိုဘယ်ဖွက်ဝင်မှာလဲအော်ကျမတော့လူသားဆန်လိုက်မယ်ရှင့်ဩအဲ့လိုလဲရတာလားအေးဘယ်လိုပြောပြောအမဒီထက်ဝေဆာကောင်းတာလိုအပ်နေတော့ဘာလို့ဆိုတော့အမကကျွန်တော်အမြင်မှာတော့ကပတ်အလှဆိုမျိုးသမီးတယောက်ဗျာအဲ့ဒါကြောင့်မလို့အမစကင်ကောင်းအောင်ဝယ်ဖို့အတွက် Robots ဆိုလိုက်မယ်အဲ့ဒါကြောင့် Robots ဝယ်ဖို့ဆိုရင် Blossoy နဲ့မိတ်ဆက်ပေးချင်ရတော့ I shall later ပြောကြည့်ပါဦးလေ Blossoy ကဘာများလဲဟာမပြောပဲဗျ Blossoy ဆိုရင်မြန်မာနိုင်ငံမှာ Robots ကိုစိတ်ချရအောင်နဲ့ဝယ်ယူလို့ရတဲ့နေရာကွာအဲ့ဒါဈေးတွေဆိုရင်လည်းအရန်အောင်မှ
တန်လို့တယ်ဗျအဲ့ဒါကြီးမကသေးဘူးဗျတရားဟုတ်ကောင်ငါပြုတ်တစ်ချက်ပြောပြမယ်ရောမင်းနဲ့ငါနဲ့ကြာလှုပ်ရချက်နော်အေးဘာလဲဆိုတော့ကွာ FV ရဲ့123ဆိုတဲ့ကုတ်ကိုတုံးရေ Blood Soy စီမှာ 70% discount on ထည့်ရအောင်ပါကွာအဲ့ဒါကြောင့်မင်းအခုချိန်ရင်သွားပြီးတော့ Facebook ပေါ်မှာ BLOXDO1S လို့ရှာပြီးတော့ Blood Soy စီကနေ Robots ဝဲလိုက်တော့အေးဒါပဲငါလစ်ပြီငါချင်းချမခံချင်ဘူးကွာ No jump skip ခံချင်ဘူး Oh but toilet only okay ဒီမှာ Toilet Club ကွာဘာမှသားကြီးတို့ငါရဲ့အကောင်ဆုံး toilet ငါရွေးလိုက်မယ်လေရော့ပါအော်အော်လိုက်တယ်လိုက်တယ်Bro, skibidi do, yes, yes, skibidi do, deep, deep. Okay, what toilet is coming? Hey, what toilet show? What? Hey, DJ, ha, tired of looking at me. Just DJ, look at me. DJ, look at me. Just the shit, now I'm being shouted. Tired of. ကျော်တချင်တော့မိုက်မယ်ထင်ပါတယ်ဒါပေမဲ့မြန်မာပြည်မှာနေတော့အတွက် DJ တယောက်ပဲရှိပါတယ်ပရိသတ်တယောက်မှမရှိပါဘူးကျော်ပြန်ထွက်လာမယ်ပြချက်စရာကြီးကွာ DJ တယောက်နဲ့တဲ့ပရိသတ်တယောက်မှလည်းမရှိဘူးအားလုံးကိုကျွန်တော်အရင်ဝမ်းရဲစရာကောင်းတဲ့သတင်းပြောစရာရှိပါဗျာကျွန်တော်ရင်ဖွင့်တော့မယ်ဗျာတကယ်တော့ကျွန်တော်ကလေအိမ်သားတယောက်မဟုတ်ဘူးဗျကျွန်တော်က CCTV ဘန်းပါဟုတ်ပါတယ်ဗျာကျွန်တော်ကဒါကင်မရာဘန်းပါဗျာဟုတ်ပါတယ်ခင်ဗျားတို့ကြည့်နေကြ YouTube ကဗီဒီယိုတွေအကုန်လုံးတကယ်လဲကျွန်တော်ကရိုက်ထားတာဗျကျွန်တော်ကကင်မရာပဲပါအားလုံးပဲဝမ်းသာကြပဲထင်ပါတယ်တောင်းပန်ပါတယ်ဗျာတွိုင်လက်တွေအားလုံးအိမ်သားတွေအားလုံးကျွန်တော်တောင်းပန်တယ်ဒါပေမဲ့ကျွန်တော်ကင်မရာပဲစီတွိုင်လက်မမဟုတ်ခဲ့ဘူးဗျာအားလုံးပဲငါ့ကိုမင်းတို့ငါ့ကိုမုန်းရှင်မုန်းလို့ရပါတယ်ဒါပေမဲ့ငါရင်ဖွင့်မှဖြစ်တော့မယ်ငါတိတ်ထားလို့မဖြစ်ဘူးကွာဒါနဲ့ဒီတွိုင်လက်မှာထိုင်ပြီးငါနောက်ထပ်တစ်ခါပဲအော်ဟိုမှာကြည့်ပါအောင်စစ်တွိုင်းလက်ဟာရောစစ်တွိုင်းလက်ရောကြည့်ပါအောင်ဗျာစစ်တွိုင်းလက်စစ်သားတွိုင်းလက်ရောစားလိုက်ရောအေးမေမေရမ်ဘိုထင်နေရလိုက်ရောတကယ်ကောင်ကွာဒီကောင်ချော်ဖြတ်ပြီးတော့သွားမှာကွာဟေးအောင်ကြည့်ပါတန်ကောင်းနေရောမကြောက်ရောရောတားလေးလာပဲတားလေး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 အိတ်ချိန်တန်ပြီတားလေးလက်ခဲလက်ခဲဖီဖီနဲ့တူလိုက်ဟာတားလေးอ่ะအတက်ကြီးလာရင်အင်တာတစ်ခုဖြစ်ချင်တာလားအော်အဲ့ဆိုတားလေးဒီမှာပိတ်ကလိုက်ပဲကွာဟေးအောင်ဟိုကတွိုင်းလက်ကြီးကောင်ငါမေကိုကြောက်ရထင်လားအေးမကြောက်ဘူးကွာငါကင်မရာမန်ကွာမင်းကိုကြောက်စရာလားရောကင်မရာမန်ကအများရအသက်ရှင်နေကွာကင်မရာမန်ဘယ်တော့မှမသေးဘူးကွာအေးမင်းကတော့ဝမ်ဝမ်ထိုးရောက် go အဲနည်းနည်းလွဲသွားရယ်ကြော်တိတ်သွားရဟာရောဒီဆန်ကမိုက်လာပြီလားကွာ toilet ရောင်းလိုက်ဆိုင်နဲ့ကြည့်ပါဦးသူတို့ရဲ့ဈေးကြီးဆုံး item နဲ့ရှေ့ toilet ဗျာမိုက်လိုက်တာအေးဒါနဲ့ဆိုင်ရှင်မရှိကွာဆိုင်ရှင်မရှိတော့ခိုးရအောင်ဘာများရမလဲကဘာကောင်းဆုံး toilet ရောက်မလားရှာရပေါ်โอ้ my god room skibidi dum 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 yes yes skibidi w deep deep ဟာဒီတော့အတန်ကြီးကကောင်းလာကွာဒီကိန်းထဲမှာကျွတ်ဈေးအကြီးဆုံးအိမ်သားနေနဲ့ဖြစ်ခဲ့ပြီကွာတို့ကြည့်ပါဦး gold nigger ဖြစ်သွားကျွတ်ကြည့်ပါဗျာ gold nigger mv ဖြစ်သွားပြီဘလောက်လမ်းလဲကွာအဲ့ဆိုဒီထက်ကအိမ်သားကြီးအားလုံးထက်ကအိမ်သားဘရင်ကျွတ်တော့ပဲပြောကြည့်ပါဦး toilet kindergarten နဲ့ကြည့်ပါဟာကလေးချစ်စရာလေးအမေသွားကြည့်လောက်မှာတားလေးတို့စာကျွေးစားကြတော့တားလေးတို့အတက်ကြီးလိုက်ရင်မင်းတို့ဘရင်အရင်ရုပ်ချောလိုက်လို့ဖြစ်လာပဲကွာโอเคဘယင်ဟာဒီမှာကြည့်ပါဦးကလေးတယောက်ကဝမ်းနေနေရတဲ့ဟာဝမ်းနေတဲ့အိမ်သားတဲ့သူ့တနာလိုက်တာဗျာဟုတ်ပြီကျွန်တော်သူ့ပေါ်မှာထိုင်ပြီးတော့တခါတော့တော့ကဲတော်ပြီဗျာ viewer တွေကိုလိမ့်နေရရက်များသွားပြီနောက်ဆုံးတော့ကျွန်တော်ရဲ့မျက်နှာအစ်စ်ကိုအားလုံးကိုပြောရောပဲ I'm a black nigger I'm a black nigger I'm a black nigger